နာယကကြီးနဲ့တွတ်တော်ကိုယ်စားလှယ်များခင်ဗျာနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုအရေးကြီးသလိုကျွန်တော်နိုင်ငံအပါအဝင်ကမ္ဘာအနေနဲ့အမှရင်ဆိုင်နေရတဲ့ရာသီဥတုပြောင်းလဲမှုနဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာပေါင်ပြဿနာတွေကိုလည်းမိထားလို့မရပါဘူးကမ္ဘာမိုးလေဝသပညာရှင်တွေရဲ့ခန့်မှန်းချက်တွက်ချက်မှုအရယခုနှစ်ကုန်ပိုင်းမှာအလွန်အားကောင်းတဲ့အယ်နီညိုအဆင့်ကိုရောက်ရှိလာနိုင်ပြီး2026ခုနှစ်နဲ့2029ခုနှစ်တို့ဟာကမ္ဘာတစ်ပိုင်းတစ်လျှောက်မှာအပူဆုံးနှစ်ဖြစ်လာနိုင်တယ်လို့ခန့်မှန်းထားကြပါတယ်။ဒါကြောင့်ရာသီဥတုပြောင်းလဲမှုရဲ့အကျိုးဆက်အဖြစ်မြေအောက်ရေခန်းချောင်းဒဏ်နယ်မှုတွေကာကွယ်နိုင်ဖို့တဲ့မြေပေါ်ရေကိုသာဦးစားပေးသုံးစွဲပြီးအသေးစားဆိုလာစိုက်ပျိုးရေးရရှိရေးနဲ့စနစ်တွေနဲ့တင်ပန်ဒီကြစိုက်ပျိုးသွားနိုင်ရေးကိုလည်းဤပညာပံ့ပိုးပွင့်နေအောင်ကြိုးစားဆောင်ရွက်လျက်ရှိနေပါတယ်။ရင်းနှီးမြှုပ်နှံကာလမှာအရေးအကြီးဆုံးဆင်ခုံမှုတွေဖြစ်တဲ့တဘာဝဘေးအန္တရာယ်ကြောက်မှုတွေလည်းကဘာကြီးပူနွေးလာခြင်းကြောင့်ဖြစ်ပြီးအဲ့ဒီလူရာသီဥတုပြောင်းလဲမှုဖြစ်ပေါ်လာခြင်းကလည်းတည်တော့ပြုတ်တိမှုများကြောင့်ပဲဖြစ်ပါတယ်။နိုင်ငံတွေနဲ့စီးပွားပြည်သူတိထုတ်လို့မှုကိုဥပဒေအတိုင်းမြတ်ထားပေမဲ့လည်းတည်တော့ပြုတ်နှုတ်မှုအခြေအနေတွေဟာလုံခြုံရေးအားနည်းနေဖို့ကိုခွန်အားယူတစ်ဖက်နိုင်ငံကိုတရားမဝင်တစ်ခုထုတ်တင်ပို့ရောင်းချနေတာဖြစ်ပါတယ်။ဒီလိုတရားမဝင်တစ်ထုတ်လို့တင်ပို့ရောင်းချမှုတွေကြောင့်နိုင်ငံတော်ရဲ့လူမှုရေးစီးပွားရေးနဲ့ပတ်ဝန်းကျင်ထိခိုက်မှုတွေဖြစ်ပေါ်လာခဲ့ရပါတယ်။တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုကိုဖြေရှင်းနိုင်ဖို့ဒီလမ်းမျိုးရှိတဲ့ထက်ကတစ်မဲ့ဆိုင်ပြိုးခြင်းတည်တော်များထိသိမ်းခြင်းဟာအယိုးရှင်ဆုံးအထီးရောက်ဆုံးကိုကျဲစီအသက်သာဆုံးနဲ့လူတဲ့လုံနိုင်တဲ့အလုပ်ဖြစ်တယ်လို့တဘာဝနဲ့လည်းလက်လုံးညီတွေဖြစ်ပြီးအကျိုးရှိသောလုပ်ငန်းတစ်ရပ်လည်းဖြစ်ပါတယ်။တတော်တစ်ပင်များသည့်ဖွံ့ဖြိုးတိုးတက်မှုအားလုံးဘိုးချက်ဖြစ်သည်ဆိုတဲ့စကားနဲ့ညီနိုင်ငံတော်ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေဆောင်ရွက်ရမှာတည်တော်ထိန်းသိမ်းရေးပတ်ဝန်းကျင်ထိန်းသိမ်းရေးတို့ကိုအမျှော်မြင်ကြီးစွာနဲ့ထက်သွင်းစဉ်းစားဆောင်ရွက်သွားကြဖို့လိုအပ်ကြောင်းလည်းပြောကြားလိုပါတယ်။ယနေ့ရာသီဥတုပြောင်းလဲမှုအကျိုးဆက်တွေကိုအဆိုးဆုံးခံစားရတဲ့သူတွေဟာရေလက်နေပြည်သူတွေဖြစ်တဲ့အတွက်ရေလက်ဒေသတွေမှာတဘာဝပတ်ဝန်းကျင်ထိန်းသိမ်းခြင်းတတော်တစ်ပင်တွေပြုစုပြောထောင်ခြင်းစုပြည့်မှန်များစနစ်တကျစီမံခန့်ခွဲခြင်းတို့ကိုအဓိကဆောင်ရွက်သွားကြမှာလည်းဖြစ်ပါတယ်။ဒီလိုဆောင်ရွက်မှသာကျေးလက်တွေတာယာဆိုပြီးခေတ်မီနည်းပညာတွေကိုသုံးချနိုင်တဲ့စံပြကျေးရွာတွေ Clean Green and Smart Villages တွေအဖြစ်အသွင်ကူးပြောင်းနိုင်မှာလည်းဖြစ်ပါတယ်။အဲဒီကတဆင့်နိုင်ငံတော်အလုံးမှာရှိတဲ့မြို့ပြကြီးတွေဖြစ်ပါ Smart City တွေအဖြစ်ကိုကိုင်းချိတ်ဆက်တက်လှမ်းနိုင်မှာလည်းဖြစ်ပါတယ်။စမ်းစစ်လေးကြတဲ့ကြာ2020ပြည့်နှစ်မှာမြန်မာနိုင်ငံရဲ့တစ်တော်ဖုံးလွှမ်းမှုပမာဏဟာ4.38သိန်းစတုရန်းကီလိုမီတာရှိပြီးတိကျလေ့လာခြင်းများအရ2026ခုနှစ်မှာ4.12သိန်းစတုရန်းကီလိုမီတာရှိတဲ့အတွက်စတုရန်းကီလိုမီတာ4000နီးပါးတိုးတက်လာတာကိုလည်းတွေ့ရှိရပါတယ်။မြန်မာနိုင်ငံရဲ့လက်ရှိတစ်တော်ဖုံးလွှမ်းမှုဟာနိုင်ငံဧရိယာရဲ့42.15% ရှိတဲ့အတွက်ရေစီမံကိန်းအဖြစ်နိုင်ငံဧရိယာရဲ့50%တွေပြန်လည်ရောက်ရှိအောင်ဆောင်ရွက်သွားဖို့အတွက်နိုင်ငံတော်တာယာဖို့တဘာဝပတ်ဝန်းကျင်ထိန်းချုပ်စုဆိုတဲ့မူဝါဒကိုချမှတ်ပြီးဆောင်ရွက်လျက်ရှိနေပါတယ်။ချောသူတဲ့နေရာတွေကိုစိမ့်လန်းအောင်လူတွေကပဲလှုပ်ဆောင်နိုင်လာဖြစ်ပါတယ်။ဒါကြောင့်အမြဲတမ်းအပြင်များကိုမိမိတို့ရဲ့အိမ်ပတ်ဝန်းကျင်ရဲဝပတ်ဝန်းကျင်နဲ့လမ်းဘေးဝဲရတွေမှာဦးစားပေးစိုက်ပျိုးသွားကြဖို့လိုအပ်ပါတယ်။2026ခုနှစ်မှာနိုင်ငံတော်ဝန်လုံးအတိုင်းအတာနဲ့နိုင်ငံပိုင်တစ်တော်စိုက်ခင်းတွေအပါအဝင်ဧကပေါင်း3000မှာအပင်ပေါင်း23သန်းကျော်စိုက်ပျိုးသွားမှာဖြစ်ပါတယ်။ပြည်သူ့လွှတ်တော်ညာကကြီးနဲ့လွှတ်တော်ကိုယ်စားလှယ်တော်ကြီးများခင်ဗျာမြန်မာနိုင်ငံမှာစစ်စစ်နေတဲ့အဓိကမြစ်တွေမြစ်ကြီး၄သွယ်အပါအဝင်မြစ်ချောင်းများတဘာဝရေကန်ကြီးများစီတုံးများကနေနှစ်စဉ်ရေချိုဧကပေတန်း800ကျော်စီးစင်းရရှိနေပေမဲ့လည်းဒီစီးစင်းနေတဲ့ရေချိုပမာဏရဲ့ရာခိုင်နှုန်းအနည်းငယ်ခန့်ကိုပဲစိုက်ပျိုးရေးမွေးမြူရေးစက်မှုလုပ်ငန်းတို့နဲ့အိမ်သုံးရေအစရှိတဲ့ကဏ္ဍတွေမှာသုံးစွဲနိုင်တဲ့အကြောင်းတွေ့ရှိရပါတယ်အစိုးရအနေနဲ့အမျိုးသားအဆင့်ရေရင်းမြစ်ကော်မတီကို26ခုနှစ်ဧပြီလ20ရက်နေ့မှာပြင်ဆင်ဖွဲ့စည်းပြီးတော့လုပ်ငန်းတောင်ကိုစနစ်ကိုအကောင့်ထဲပေါ်ဆောင်ရွက်လက်ရှိနေပါတယ်မြန်မာနိုင်ငံမှာရေပေါ်မြေရောတွန်းတက်တရားစာတပစ္စည်းမျိုးစုံပေါ်ကျော်ပါပြီးဒီရင်းမြစ်တွေကိုနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးအများပြည်သူအကျိုးစီးပွားဖြန့်ဖြူးရေးတို့အတွက်အကျိုးကျေးဇူးအသုံးပြုရရှိနေပါတယ်
ဒါကမှလည်းနိုင်ငံတော်တွင်းကတိုင်းဒေသအချို့မှာဖြစ်ပေါ်နေတဲ့အကြမ်းဖက်တိုက်ခိုက်မှုတွေလက်နက်ကင်တောင်းကြမှုတွေကိုခွင့်ကောင်းယူပြီးမတော်လောပါနဲ့ကိုကျိုးချစီးပွားရေးသမားတွေတိုင်းဒေသလက်နက်ကင်ခေါင်းဆောင်အချို့အနေနဲ့နိုင်ငံမတရားစားပစ္စည်းတွေကိုဥပဒေမဲ့ခိုးထုတ်နေကြပြီးအကြမ်းဖက်အုပ်စုတွေကိုထောက်ပံ့ခြင်းလက်နက်ကင်တောင်းကြမှုတွေကိုအားပေးထောက်ဟန်ခြင်းတွေကိုလည်းထောက်ပံ့ခြင်းတွေကိုလည်းလုပ်ဆောင်နေကြတာကိုလည်းတွေ့ရှိရပါတယ်နိုင်ငံမဲ့တရားစားပစ္စည်းတွေဥပဒေမဲ့ခိုးထုတ်နေကြတဲ့နေရာမှာဥပဒေကိုမတိနားမလဲတဲ့ဆင်းရဲတဲ့ဒေသကပြည်သူတွေကိုငွေကြေးနဲ့ဆက်ဆောင်ဆင်းရဲပြီးအလုပ်လုပ်ကန်စီလည်းရှိတာကိုလည်းတွေ့ရှိရပါတယ်ကျွန်တော်တို့ဆွေးနွေးအနေနဲ့အများပြည်သူများသိရှိနိုင်ဖို့အတွက်နိုင်ငံမဲ့တရားစားတွေကိုမတော်လောဘနဲ့ဥပဒေမဲ့ခိုးထုတ်ကအကြမ်းဖက်တဲ့လက်နက်ကိုင်တောင်းကြမှုတွေကိုထောက်ပံ့နေမှုကိုတိုက်ဖြတ်သွားမှာဖြစ်ကြောင်းလည်းအလေးနဲ့ထားပြောကြားလိုပါတယ်ပြည်သူ့တော်နာယကကြီးနဲ့လွှတ်တော်ကိုယ်စားလှယ်များခင်ဗျာကျွန်တော်တို့နိုင်ငံမှာလူဦးရေနှစ်စဉ်တိုးပွားနေပြီးအထူးသဖြင့်မြို့ပြနေလူဦးရေဟာတနေ့တခြားတိုးတက်မြင့်မားလာတာကိုလည်းတွေ့ရှိရမှာဖြစ်ပါတယ်မြို့ကြီးတွေမှာလူဦးရေထူထပ်လာတာနဲ့အတူမြို့ပြမှာဖွံ့ဖြိုးတိုးတက်ရေးနဲ့မြို့နေပြည်သူလူထုတွေရဲ့နေထိုင်မှုဘဝနဲ့ကျန်းမာစွာနေထိုင်နေရေးတို့အတွက်လက်ရှိကြုံတွေ့ရတဲ့မြို့ပြဆိုင်ရာအခက်အခဲတွေအားသာချက်တွေနဲ့အားနည်းချက်တွေကိုလေ့လာဆန်းစစ်ဖော်ထုတ်သွားမှာဖြစ်ပြီးလိုအပ်ချက်တွေကိုလည်းဖြည့်ဆည်းဆောင်ရွက်တတ်နိုင်ဖို့စီစဉ်ဆောင်ရွက်ရှိနေပါတယ်မြို့ပေါ်သားလှပရေးနဲ့ပတ်သက်ပြီးမြို့ပြတိုးချဲ့တည်ဆောက်ရေးကိုစီမံကိန်းတွေနဲ့အကောင့်တွေဖော်ဆောင်ရွက်တဲ့နေရာမှာရေမီးလမ်းနဲ့အခြေခံအဆောက်အအုံတွေကိုဖြည့်ဆည်းဆောင်ရွက်ဖို့နဲ့အဆင့်မီအိမ်ယာတွေတည်ဆောက်ပေးဖို့မြို့ကွက်တစ်တွေဖော်ဆောင်ပေးတာနဲ့အညီအမှန်တကယ်ဆောက်လုပ်နေထိုင်ကြစေဖို့မြို့ပြတာယာလှပရေးနဲ့ပတ်သက်ပြီးချမှတ်ထားတဲ့စီမင်းတာယာစီမင်းစည်းကမ်းတွေနဲ့ညီနေထိုင်ကြဖို့ကြက်မှတ်ဆောင်ရရှိနေပါတယ်။ဒါရိုကြက်မှတ်နိုင်ဖို့နဲ့ကုညီဆောင်နိုင်ဖို့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာလည်းစီမင်းတာယာဝန်ကြီးဌာနတွေကိုလည်းဖွဲ့စည်းပေးထားပြီးဖြစ်ပါတယ်။မြို့ပြဖွံ့ဖြိုးရေးတည်ဆောင်ဖော်ဆောင်တဲ့နေရာမှာမြို့ဧရိယာကိုတိုးချဲ့ဖော်ထုတ်ခြင်းတဲ့ရေပေးဝေရေးလက်ရှိမီဆက်သွယ်ရေးနဲ့လမ်းများဖောက်လို့ရမှာအကျိုးရှိနိုင်ဖို့နဲ့ကမ္ဘာမြို့ကြီးများကဲ့သို့ခေတ်နဲ့ဒီလုံကြီးတဲ့မြို့ပြမှာအဖြစ်တည်ဆောက်နိုင်ရန်ကြိုးပမ်းသွားကြမှာလည်းဖြစ်ပါတယ်မြို့နေပြည်သူလူထုတွေအပန်းဖြေနားယူနိုင်ဖို့တဲ့နေရာတွေပြည်သူလူထုနဲ့သက်ဆိုင်တဲ့နေရာတွေကိုလည်းဖော်ဆောင်သွားကြပြီးသွားကြမှာဖြစ်ပါတယ်ပြည်내တိုင်းဒေသကြီးတွေကမြို့တော်တွေအားလုံးမှာအထူးတန်းပွဲကြီးစဉ်နဲ့ပြည်သက်9000ဆန့်နဲ့မီတာ400ပြေးလမ်းပါဘောလုံးကွင်းမိုးလုံးလီလုံးအကားစားယုမိုးလုံးလုံးရေကူးကြဒေယူကန်တွေကိုလည်းပထမဆင့်မှာတိစောက်ပေးလျက်ရှိနေပါတယ်လူကြီးမြတ်ပြတဲ့ခရိုင်မြို့ကြီးတွေမှာလည်းပွဲကြီးပြည်သက်3000ဝန်းဆန်းနဲ့မီတာ400ပြေးလမ်းပါဘောလုံးကွင်းများအဆင့်မြင့်တင်ဆောင်ရွက်ပေးလျက်ရှိနေပါတယ်ဗန္ဒငွေပေါ်မှာမူတည်ပြီးကြံခရိုင်မြို့နယ်တွေမှာလည်းဆက်လက်အကောင့်တွေပေါ်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်အခြေခံပညာကျောင်းတွေမှာလည်းတင့်တော်တဲ့အားကစားကွင်းတွေရှိနေဖို့တန်တင်ကျောင်းနဲ့ကန့်ကြီးတဲ့အခြေခံအဆောက်အအုံတွေပြည့်မီဖို့တွေလည်းဖြည့်ဆည်းဆောင်ရွက်ပေးလျက်ရှိနေပါတယ်